ို့ရှိမောင်ဟာလူနေတဲ့အတွက်တဲ့ယောရှုကမြေခွဲပြီးတဲ့အခါမင်းတို့ကတခရင်တသက်မယူနေတော့ယူရာအထဲကနေပဲယူယူရာနေနေပဲမင်းတို့ကအတူတူနော်နေကြဟုတ်ပါတယ်ရှိမောင်မျိုးနေကနော်ယူရာမျိုးနေနဲ့အတူတူနေရတယ်ဒါပေမဲ့သူတို့ဟာဗာလေ minority ဖြစ်သွားတယ်အမျိုးနိုင်မျိုးဖြစ်သွားတကယ်တော့သူတို့ရဲ့အစက9,900ဆိုမျိုးနေအကြီးကြီးဖြစ်တယ်ဒါပေမဲ့သူတို့ရဲ့စိတ်အလိုကိုလိုက်တဲ့အတွက်ကြောင့်သူတို့ရဲ့မာယောနဲ့ကိုယ်ွယ်မှုကြောင့်သူတို့ရဲ့ prophecy ကြောင့်ဘာဖြစ်သွားလဲဆိုသူတို့ဟာအဲ့သူများနဲ့ရောရင်နေရင်နေရင်နဲ့ယူရဟာအဲ့မှာသူဟာဘာဖြစ်လာလဲဆိုတော့ majority ဖြစ်တဲ့အတွက်သူဟာအင်အားကြီးလာလေသူရဲ့လွှမ်းမိုးမှုကပိုကြီးလာနောက်ပိုင်းမှာရှီမောင်ဟာဘာဖြစ်လာလဲဆိုမကြားရတော့ဘူးနိုင်ငံထဲမှာဦးဆောင်နေရတယ်မထူးခြားတဲ့အမှုတွေမရှိတော့တဖြည်းဖြည်းနဲ့ကိုပြ Ruben လိုပဲရှီမောင်ဟာလည်းဘာဖြစ်သွားလဲဆိုတော့ကောင်းချီးမင်္ဂလာမခံစားရဘူးမခံစားရတဲ့အတွက်ကြောင့်မေးမိန်သွားတာဖြစ်တယ်သူတို့ကောင်းချီးပေးတဲ့ခါမှာအိုးစရာကောင်းတယ်မိုးရှေဟာလည်းပဲကောင်းချီးမပေးခဲ့ဘူးဆိုတော့တွေ့ရယာကုပ်ကလည်းကောင်းချီးမပေးဘူးမိုးရှေကလည်းကောင်းချီးမပေးမိုးရှေကဘလို့ကောင်းချီးတော့ပေးလဲဆိုလို့ရှိရင်တော်လေးတရားဟောရကျမ်းခန်းကြီး29အငယ်17မှာသင်တို့ဒီယောရမိကိုကူသောနောက်လူများတို့အားကောင်းကြီးပေးခြင်းအလို့ငါဂေရဇင်တောင်ပေါ်မှာရက်ရသောသူမူကရှီမောင်လေဝိယူဒာဣသခါယောသပ်ပေးရမည်နီးဆိုပြီးတော့အဲ့မှာအချမ်းပြင်းမို့ general blessing ပေးတဲ့အခါမှာတော့သူတို့နာမည်လဲပါပြီးတော့အဲ့လိုမျိုးเนาะအဖို့ရင်ကောင်းကြီးပေးတဲ့အခါမှာတော့သူတို့ပါဒါပေမဲ့ကျွန်တော်တရားဟောတဲ့အခန်းကြီး33မှာမျိုးနဲ့တစ်ခုချင်းစီကောင်းကြီးပေးတဲ့အခါမှာရှီမောင်ကကောင်းကြီးလုံးဝမပါဘူးဆိုပြီးအားဟောစရာကောင်းအချို့တွေကအဖို့ရင်ကောင်းကြီးပေးရအာမန်ကောင်းကြီးရတချို့တွေလေကျွန်တော်ကောင်းကြီးခံစားရတယ်စင်ပြေတယ်နေလို့စားစရာရှိတယ်ဟင်းကောင်းပါတယ်ဒါပေမဲ့အပေါ်ရံပဲဖြစ်တယ်ဒီထပ်ပူပြီးကျမတွေကောင်းကြီးနေတာဖရားတုံပေးခြင်းအာမင်အဲ့ဒီလိုကျမတွေရဲ့အသက်တာဖရားနဲ့တက်တဲ့အသက်တာမှာသွာလာဖို့ရံတယ်လို့နှုတ်ခွတ်တော်တိုင်းသွာလာဖို့လို့ဒေါသအမျက်နဲ့ကိုယ့်ရဲ့အသက်တာမင်းညူးပါစေဒေါသထွက်ခြင်းဟာကျမတို့အေးကောင်းကြီးမင်္ဂလာတွေများစွာကိုဆုံးရှုံးစေတယ်ဆိုတော့ကျမတို့မြင်ရတာဖြစ်တယ်။တကယ်အဲ့တော့နော်ဒိုးသားဟာဖျားခင်ပထမဦးဆုံးနော်အာရနဲ့အေဝါအပြစ်ထဲကိုကြားရောက်ပြီးတဲ့အခါမှာသူရဲ့ပထမဆုံးရလာတဲ့သား။နော်ကျမတို့ကာအီနာရဲ့အသက်တာမှာလည်းအပြစ်ထဲကိုကြားပြီးသွားတဲ့နောက်မှာအပြစ်လုတဲ့အခါမှာပထမဦးဆုံးအပြစ်ကပါဒိုးသားထွက်ခြင်းဖြစ်တယ်။သူ့ရဲ့ညီအာဘီလာကိုတက်လိုက်တယ်။သူ့ရဲ့ညီအဘေလာကိုသူ့ရဲ့ဒေါသအမျက်ထွက်ခြင်းကြောင့်တက်လိုက်တယ်။အဲ့ဒီခါမှာတော့ဖခင်ကသူ့ကိုပြောတယ်။အဘေကာအီနာမင်းကောင်းမွန်စွာလောက်ခွင့်မရှိဘူးလား။အကာအီနာပူဇော်တဲ့ရစ်ကိုဖခင်ကပမာဏမပြုတ်တဲ့ခါမှာကာအီနာဖခင်ကိုစိတ်ဆိုး။ဖခင်ကိုလည်းစိတ်ဆိုးသူ့ညီကိုလည်းစိတ်ဆိုးတယ်။အဲ့လိုမျိုးမျက်နှာပုတ်ပုတ်ကြီးနဲ့နေတော့ဖခင်ကမြင်တဲ့ခါမှာမင်းကောင်းမွန်စွာပြုတ်ခြင်းနဲ့ဆိုပြုတ်ခွင့်ရှိတယ်။အမေအပြစ်ဟာမင်းရဲ့တကားဝနားမှာဝင်ကနီးနေရောက်နေဝှက်လျက်ရှိတယ်။သင်ဟာသူ့ကိုအစိုးရရမယ်။အုတ်စိုးရမယ်ဆိုပြီးတော့ဖရလာပြော။အမြမကျန်းစာမှာတော့ဒီလိုဖြေပြောတာအပြစ်ဖြေသောရစ်ကောင်ကြီးတကားနားမှာဝှက်လျက်ရှိ၏လို့ပြောတယ်။ဒါပေမဲ့တကယ်တော့အင်္ဂလိပ်လိုမှာတော့ sins is crouching at the door လို့ပြောတယ်။ crouching ဆိုတာဝှက်ပြီးတော့ရောက်နေပြီ။ sin is crouching အပြစ်ကတကားဝမှာရောက်နေပြီ။မင်းဒေါသထွက်တာလား။အပြစ်ကမင်းတကားဝမှာရောက်နေပြီ။ဒေါသတွေရုံနဲ့ပြပြတာမဟုတ်ရင်ဒေါသအတိုင်းဆက်လုပ်တဲ့အခါမှာအပြစ်ဖြစ်သွားတယ်။ဒေါသအတိုင်းထိုးလိုက်တဲ့အခါအပြစ်ဖြစ်သွား။ဒေါသအတိုင်းဆက်လိုက်တဲ့အခါမှာအပြစ်ဖြစ်သွား။ဒေါသအတိုင်းဆဲလိုက်တဲ့အခါအပြစ်ဖြစ်သွား။ Okay အဲ့တော့ဒေါသထွက်တဲ့အခါမှာသိတာပါအပြစ်သည်တကားဝမှာရောက်နေပြီ။ပြောမအောင်ဒေါသထွက်တဲ့အခါအပြစ်သည်တကားဝမှာရောက်နေပြီ။အဲ့တော့ဘာလုပ်ရမယ်တဲ့လဲ။သူ့ဤအလိုတို့လိုက်၍သင်သည်သူ့ကိုအုပ်ဆိုးရတယ်။သင်ဟာအဲ့ဒီဒေါသကိုအုပ်ဆိုးရမယ်။အုပ်ဆိုးရမယ်ပြောပါဦး။အိုးဆိုးရမယ်အိုးဆိုးရစပါလေကင်တွေနိုင်ရမယ်ဒေါသကိုကင်တွေရမယ်ကျမတို့ကနော်ဒေါသကိုကျွန်တော်မကင်တွေနိုင်ဘူးမဟုတ်ဘူးမိတ်ဆွေဖရာသခင်ကြီးတင့်ကိုကင်တွေနိုင်ဖို့ရန်အတွက်နီလန်ပေးထားတယ်အဲ့ဒါပါလို့ဖရာရဲ့ဝိညာဉ်တော်အားဖြင့်ဖြစ်တယ်ဟုတ်တယ်တင့်မကင်တွေနိုင်ဘူးဒါပေမဲ့ဖရာသခင်ကင်တွေနိုင်တယ်အာမင်အဲ့ဖရာသခင်ထိန်းနိုင်တယ်အရေးကြီးတာပါလေဖရာစီကိုလက်ဒေါသထွက်ပြီးဆိုဖျားစီလဲလူတွေစီလဲမသွားနဲ့ဒေါသထွက်ပြီးဆိုအခြေအနေတွေစီလဲမသွားနဲ့
ပေါက်ကွေးစရာတွေတဲ့ဝင်မသွားနဲ့ကျမတို့အဲ့ဒါလှုပ်ချင်တာငါဘာကောင်လဲဆိုတော့အရင်ပြချင်တာငါဘယ်လို့သွားတာထွက်ထွက်နေတော့ငါလက်သေးဘယ်လောက်ပြင်းနေတော့ငါဘယ်လောက်လှုပ်နိုင်နေတော့ငါမှခွင့်အာနာဘယ်လောက်ရှိနေတော့ငါပြောလိုက်လို့ရတယ်နော်အရင်လှုပ်ပြချင်တာအဲ့ဒါဘာလဲဇာတိတွေဖြစ်တယ်မသေးသေးဘူးငါမသေးသေးဘူးဖြစ်တယ်နော်အဲ့ဒါတွေကြွကြွလာတယ်ဟုတ်လားဘာလို့ဘို့လို့လဲဒုသက
low beba. Payadkin will surrender low yammy. Pure out, payadkin and nayammy. Then a tain I move, then a payadkin tain I move. I'm a thimbagani, payago tain quim pubo lore. Go out, go matain I eh, payago tain kaima. Payadkin shego ledoba. Payago pubo, I surrender low. And I'm a daughter to the kama. Messiane, daughter to the kama. Bama mapione, matum piane. Kaina, a low yammy as a poapi. ဒီဂရီနောက်နေတဲ့10ဒီဂရီ10ဒီဂရီနဲ့50ဒီဂရီတပြည့်ပြည့်တက်လာတာဖြစ်တယ်ဒေါသတိုင်းတဲ့လှုပ်လေလေးလှုပ်လေလေးသူပို့ပို့ပြီးအချိန်တက်လေလေနောက်ဆုံးမှလေကိုကိုကိုတတိလက်လွတ်ဖြစ်သွားတဲ့အထိငါဘာဖြစ်လို့များအဲ့လိုပြောမိပါလဲငါဘာဖြစ်လို့များအဲ့လိုလှုပ်မိပါလဲငါဘာဖြစ်လို့များအဲ့လိုတုံ့ပြန်မိပါလဲနောက်ဆုံးကိုကိုကိုအပြစ်တင်ရတဲ့အထိဖြစ်လာတယ်ကိုလှုပ်မိတဲ့အားတွေကိုမသ
the Kama, to no load them home, Mulu, Buduma, Pitanamia. Then Hapina Mason, the Payaba, the Malay, go ye so bitch and echo, Salo, me, the Dutcher. A dollar try, a council on look up, Hale, Bama Malone, Yoba Bama Malone. Dollar try, Palo Yamle, Bama Malone. Dollar try, Palo Yamle, Bama Malone. Bama Malone is with him, Bama Mapione. Let go pay. Okay, let go pay. Let deal. What a Bama Malone, Bama Mapione. Payat can tell you. Don't win. Payat can have the Maza. Then quimp you, my soul, Maza. Then tell them, Roshima, do you count you in love? Do you do that? Social care. Tomorrow, that I'm a Jonia, but do that Tessia Chini tomorrow. Pierre Galashi. တော့သားငါဘာလို့မထအောင်မလုပ်ကြနေလို့ဘာတို့မှတောင်းဆိုလို့မရဘူးဖြစ်တယ်โอเคလူတိုင်းပြည့်ရတယ်လူတိုင်းကြုံရတယ်အချို့လူတွေကနည်းနည်းပို့တော့သားထွက်တတ်တယ်အချို့လူတွေကနည်းနည်းအေးစေးတယ်အေးစေးတဲ့လူတွေကတော့အိတ်နေရာနေဝင်ပေါင်းမလာဘောနော်သူတို့ကတော့အခြားနေရာနေလာမှာပေါ့လीเนาะဒါပေမဲ့တော့သားထွက်တဲ့လူတွေပို့ပြီးတတိထားဖို့ရန်အတွက်လူโอเคရှိမောင်လို့မျိုးလူတွေဖြစ်တယ်ရှိမောင်လို့မဖြစ်စေနဲ့အဆုံ